Okay, TBH Labs နေကြည့်သွားတယ်ကျွန်တော်တို့စီကိုဖုန်းတစ်လုံးအသစ်ရောက်တယ်ဂျုံမိုဘိုင်းကနေပြီးတော့ရောက်လာတာဆိုတော့ဘာဖုန်းဖြစ်မလဲကြော်ညာလေးပြီးရင်ကြည့်လိုက်အောင်ဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့Kyaw Mobile မော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်Kyaw Mobile မော်လမြိုင်ကိုချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းKyaw Mobile မော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဆိုတော့တေချာတစ်ခုကတော့Kyaw Mobile ကပို့ပြီဆိုလို့ရှိရင်တော့ Xiaomi ဖြစ်ဖို့များတယ်ဟာငကားလေးပါလားငကားလေးဆိုရင်တော့ Redmi Okay ဆိုတော့ဒီမှာမြင်ရတဲ့အတိုင်းပဲ Redmi K30 Series ဖြစ်ပါတယ် 10th anniversary Okay ဆိုတော့ကျွန်တော်တို့စီကိုရောက်လာတဲ့ unit က 8/128GB edition ပါဖွင့်ကြည့်ရအောင်ဆိုတော့ Redmi K30 Series ဆိုတော့global နဲ့ရှင်မယ်ဆိုလို့ရှိရင် Redmi Mi 10T Mi 10T Pro အဲ့ဒီကောင်နေနဲ့တော့တူတာပေါ့နော် Okay ကဲငကားစိုးလေးပါညပစ္စည်းတွေယဉ်ကြည့်မယ်သူရဲ့ case က2 tone case ပါအပေါ်မှာအကြီးအောက်မှာအမှိန်အပေါ်မှာ plastic အပြောင်သားအောက်မှာfrosted plastic ပေါ့နော်အဲ့ဒါမှဒီမှာဒီလိုလေး grip လေးရအောင်လုပ်ပေးထားတယ်ဆိုခုပြီးတော့ထုံးစံအတိုင်းပဲ3.5mm jack မပါတော့တဲ့အတွက် adapter လေးထည့်ပေးထားတယ်သဘောကောင်းတယ်ကိုတရုတ်ကြီးတော့သဘောကောင်းတယ်ပြီးတော့ instruction manual ပါညာပါမယ်ပြီးတော့ ejector လေးပါမယ်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ adapter တွေဘက်ကိုဆက်ကြည့်မယ်ဆိုတော့တစ်ဖက်ကတော့ USB A နဲ့ကဲ wattage လေးကြည့်ရအောင်33 watt ပါခုတ်ပါလေ type A to C ခေါင်းပါကဲအဲ့ဒါဆိုရင်ပြီးပါပြီကျွန်တော်တို့စပြီးတော့ဖုန်းကိုကြည့်လို့ရပြီဖြစ်ပါတယ်အမဲအောင်လေးပါ Okay ဆိုတော့ဒီကောင်က Mi 10T Pro နဲ့တူတာမဟုတ်ဘဲနဲ့ဒီကောင် Mi 10T နဲ့တူတာပေါ့နော်ဘာလို့လဲဆိုတော့ပထမဆုံးစတွေ့လိုက်ကြတဲ့ကဒီမှာ64 megapixel လို့ပြောထားတယ်64 megapixel က Mi 10T Pro မှာက108 megapixel ပေါ့နော်လက်ရတော့ထင်ချက်ပဲရှေ့တွေရောနောက်တွေရောမှကြည့်အောင်အတိကြီးနော်ဟာဘာမှမလုပ်ရသေးဘူးဆိုတော့ဒီကောင်းရဲ့ဈေးကလောလောဆယ်Kyaw Mobileမှာ 9,3800 8/128GB ဆိုတော့ Snapdragon 865 ပါတဲ့ဖုန်းတွေထဲမှာတော့ဒါတော်တော်လေးကိုတန်တဲ့ဈေးလို့ပြောရမယ်ဒီလောက်တက်တာနေပြီဒီလောက်ကောင်းနေပြီဆိုလို့ရှိရင်တခုမဟုတ်တခုတော့ compromise ရှိမှာပေါ့နော်ဒီကောင်းရဲ့ compromise ကဘာဖြစ်မလဲဆိုတော့ဒီကောင်းရဲ့အကြီးမားဆုံးသော compromise ကတော့ဒီကောင်းက screen ပေါ့နော် OLED မဖြစ်တာဒါပေမဲ့ OLED မဖြစ်ပေမဲ့ဒီကောင်က 144Hz ထိရတယ်ဆိုတော့ကိုက speed သမားလား image quality သမားလားအဲ့ဒါပေါ်မူတည်ပြီးတော့ရွေးချယ်လို့ရတာပေါ့နော်ဆိုတော့သူ့ရဲ့ fingerprint ကဒီဘက်မှာဖြစ်သွားတယ်မြန်တာတော့မြန်တယ်ဆိုတော့ဒီဖုန်းကိုကင်ကြည့်ရတာတော့ cheap ဖြစ်တယ်ဆိုတဲ့ခံစားချက်ကတော့မပေးဘူးတောင်းတင်းနဲ့ကြစ်ကြစ်လေးရှိတယ်ဒါပေမဲ့တော်တော်လေးလေးတဲ့အထဲတော့သွားတယ်ဒီကောင်216 gram တောင်ရှိတယ်အဲ့ဒါတော့မှဒီကောင်က pop up selfie camera တွေပိုင်းနဲ့မဟုတ်ဘူးပန်ရှိုးနဲ့ပဲပန်ရှိုးနဲ့ကိုအဲ့လောက်လေးနေတာအဲ့တော့သိမကြိုက်ဘူးဒါပေမဲ့လက်ခံလို့ရသွားတာလေးကဒီကောင်မှာ 9000 mAh ဖြစ်သွားတယ်ပေါ့ 9000 mAh ဖြစ်တဲ့အတွက်ဒီလောက်လေးတာokay ပါတယ်ပေါ့ဆိုတော့ဒီကောင်ရဲ့ display size ကမကြီးလို့မသေးလို့မဲ့ကျွန်တော်တို့ 6.67 inches ရှိတယ် 1080p plus အဲ့ဒါဟိုမှာ144Hz refresh rate နဲ့ LCD ကြီးရတဲ့လောက်ကတော့ကျွန်တော်လောလောဆယ် first impression အမြင်မှာတော့ K30 5G ရဲ့ LCD ထက်ကတော့ပိုကောင်းတယ်လို့မြင်တယ်ပြီးတော့ဒီကောင်မှာနောက်ထပ်တစ်ချက်မိုက်တာလေးက stereo speaker ပါတယ်ဆိုတော့အဲ့ဒါလေးတစ်ချက်နားထောင်ကြည့်မယ် Okay TBH Labs နေကြည့်လို့ပါတယ်ဆိုတော့ Apple ရဲ့အဲ့ဒါမှဖြစ်တာနေပါဦးအခုလေးနေမပြီးသွားပြီဆိုတော့ဒီနေ့မှာဘာကြီးညာသွားလေတော်တော်ကျန်းတဲ့ဟာကြီးညာသွားပါတယ်ဆိုတော့ကျွန်တော်လည်းပြင်ကြည့်လိုက်အောင် Oppo S17 ကဒီနှစ်မှာ Apple လို့သွားတဲ့ event ကြီးအကုန်လုံးထဲမှာဒီတစ်ခေါက် event ဒီ
စိတ်ဝင်စားဖို့အကောင်းဆုံးပဲဘာလို့လဲဆိုတော့အပြောင်းလဲတွေအများကြီးလုပ်သွားတယ်ဗျာဆိုတော့ Apple ကသူတို့ရဲ့ Apple chip ကို Mac တွေအတွက်စပြီးတော့ transition လုပ်တော့မယ်ဆိုတော့ကျေတာတော့ကျေတယ်ဗျဒါပေမဲ့ clarity ကတော့မကောင်းဘူးနည်းနည်းလုံးတုံးဖြစ်နေတယ်အဲ့ဒီချက်လေးတော့တိတ်မကြိုက်ဘူးပြီးတော့တခုသဘောကျစရာကောင်းတာနောက်တစ်ချက်တွေ့တာ haptic feedback လေးလည်းတော်တော်မိုက်တယ်ဒီဈေးနဲ့မှာ haptic feedback ဒီလောက်ကောင်းတာမကြုံဘူးသေးဘူးပေါ့နော်ဆိုတော့လောလောဆယ်မှာမကြိုက်တာဆိုလို့ OLED မဖြစ်တာရယ်နည်းနည်းလေးလေးနေရပဲရှိတယ်အဲ့ဒါကနေလွဲလို့ရှိရင်တော့ very good ပဲဆိုတော့ကင်မရာလေးစမ်းရိုက်ကြည့်မယ်ဗျာနော်ဆိုတော့သူ့မှာ 64 megapixel main camera ဒီအကြီးပေါ့နော်sensor size က 1/1.73 ရှိတယ်ဆိုတော့အရင်ကြီးတဲ့ထဲမှာတော့မပါဘူးဒါပေမဲ့အကြီးလောက်ပြထားတော့ sensor size အကြီးလို့ထင်ရကောင်းထင်ရနိုင်တယ်ပေါ့နော်ပြီးတော့30 megapixel f2.4 ultra wide ရယ်5 megapixel f2.4 macro ရယ်ဆိုတော့တကယ်တမ်းပါတော့သုံးလုံးပဲဒီနှစ်ခုကရွှေချောင်းပေါ့နော်တစ်ခုက flash တစ်ခုကဘာမှမပါလားပေါက်ကြီးဘာမှမပါလားဒါကြည့်ရတာနည်းနည်းဟိုမပြည့်စုံလို့ခံစားနေရမှာဆိုလို့သိရမလားနည်းနည်းမညီမှာဆိုလို့သူတို့ထည့်ပေးထားတာပဲရှိတယ်ဘာမှမပါလားတကယ် literally ဆိုတော့ကဒီကောင်လေးကဈေးသက်သာတယ်ဆိုပေမဲ့တော့အထင်သေးလို့မရဘူး 8K 30 fps အထိရိုက်လို့ရတယ်6 minutes အထိရတယ်ဒီမှာစာလေးပေါ်လာတယ်AI 8K တဲ့ကြိုက်လာတော့မသိဘူး hey ဆိုတော့ 8K video အဲ့ဒါဟိုမှာ30 fps เนาะ24တွေမဟုတ်ဘူးเนาะဘယ်မှာသွားချိန်ရမလဲဆိုတော့ဒီမှာ setting ထဲမှာသွားချိန်လို့ရတယ်24 30ဆိုတော့30နဲ့သွားမယ် grid line ပေါ်မယ်subtitles movie frame နဲ့ဟာရ movie frame သာပါကြီးတော့21 is toဟုတ်ပဲ no thank you okay အဲ့ကြည့်ကိုမမြင်ရတော့ခက်တာဆိုတော့ဒါကတော့ 8K 30 fps straight out of Redmi K30S ဖြစ်ပါတယ်ဆိုတော့ဘယ်လိုနေလဲဘာညာ stabilization နည်းနည်းပါလုပ်ကြည့်တယ် lighting ကတော့ကောင်းတဲ့အထဲမှာတော့ပါတာပါနော်ဗီဒီယိုရိုက်နေတယ်ဆိုတော့ဆိုတော့ဒါကတော့ 8K 30 fps straight out of Redmi K30S ဖြစ်ပါတယ်ဆိုတော့ဘယ်လိုနေလဲဘာညာ stabilization နည်းနည်းပါလုပ်ကြည့်တယ်ဟာရ stabilization ရလည်းကောင်းတယ်ပြီးတော့မတော့တေချာပြန်ကြည့်ကြည့်ရမယ်ဒါပေမဲ့အခုကြည့်ကြည့်ရတဲ့လောက်ကတော့တော်တော်ကျန်းတယ် okay ဗီဒီယိုမှာကျန်းတယ်ဆိုတော့ဓာတ်ပုံချက်စမ်းရိုက်ကြည့်မယ်ကဲရော့ cancel လိုက်ကွာဟာ oh my god against the light နော်လုံးဝ against the light ရိုက်တာနော်ဟိုဘက်မှာမီးပဲရှိတယ်နော်အဲ့ဒါကိုဒီမှာ show လိုက်ဒီဒါအမဲပေါ်ကစာရီအကုန်မြင်ရတယ်ကြိုက်လာတော့မသိဘူးကြိုက်လာတော့မသိဘူးဟဲ့လားအနောက်ကလည်းဘလုံးမဖြစ်သွားဘူးနော်ဒီမှာလည်းထင်းနေတာပဲနော်ဆိုတော့သူတို့ weight shot ထားတဲ့အထက်မှာကင်မရာတော့မပါဘူးဆိုတဲ့သဘောပဲဟာညလောက်ထိမမျှော်နေထားဘူးလေဘယ်လိုဖြစ်တာလဲဘာမှလျှို့ဝှက်ချက်တွေရှိမလဲပြန်စဉ်းစားကြည့်လိုက်မယ်ဗျာနော်144 Hz ကင်မရာလည်း sound good တယ်နော် 8K လည်းရိုက်လို့ရမယ် dynamic range အခုစမ်းကြည့်တော့ဆိုတော်တော်လေးကောင်းတယ် detail တွေလည်းကောင်းတယ် stereo speaker လည်းဖြစ်အောင်မယ်33W fast charging လည်းရအောင်မယ်ပြန်မေးရမှာဒီဖုန်းမှာမရတာဘာရှိလဲ IP68 မပါဘူး wireless charging မပါဘူးဒါပဲကုန်ပြီဟာဆိုတော့ကဒီကောင်ကိုကျွန်တော်ကဘယ်လိုအနေနဲ့မြင်လဲဆိုတော့ Snapdragon 865လို့မျိုးပေါ့နော်နည်းနည်းခက်ချမ်းတန်း SoC ကလည်းလိုချင်တယ် OnePlus 8D မှာပါတဲ့ကင်မရာနဲ့လည်းမကျေနပ်ဘူး first impression မှာလည်းသိတာတယ်ဗျာဒီကောင်ကင်မရာ OnePlus 8D ထက်တာတယ် battery life လည်းကောင်းကျင်တယ်9000 mAh လေဈေးကလည်းတက်တာချင်းသေးတယ်938000 yeah can go wrong တော့ကောင်းမွန် recommend ပေးလို့ရတယ်အော်နေကြံသေးတယ် haptic feedback လေးလည်းမိုက်သေးတယ်ပြီးတော့ကုန်သွားရောဘာဆက်ပြောမှန်းတော့မသိတော့ဘူးဆိုတော့ဒီကောင်ကို review လုပ်ရမှာတော်တော်လေးစိတ်လှုပ်ရှားနေပါပြီ 8K ဗီဒီယိုတွေအများကြီးရိုက်ကြည့်မယ်ဓာတ်ပုံတွေအများကြီးရိုက်ကြည့်မယ်ဒီကောင်မှာအားနည်းချက်ဘာရှိလဲအပူတပြင်းလိုက်ရှာကြည့်ကြမယ်ဆိုတော့ခင်ဗျားတို့ရောအဲ့ဒီ review မှာတခြားသောဗာလေးတွေစမ်းပြတာမြင်နေသေးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရသလိုမေးပြရှိရင်လည်းအောက်က comment တွေမှာပဲဝင်မေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့